မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်ပထမအဆုံးနမ့်ဆန်မျိုးအပါအဝင်တအောင်းဒေသတစ်ခုလုံးကိုပြည်သူနဲ့ TNNA ပူးပေါင်းကာကွယ်စောင့်ရှောက်ရမည်ဟု TNNA ဥက္ကဋ္ဌဗိုလ်ချုပ်ကြီးတန်းအိုက်ဖုံပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းနမ့်ဆန်မျိုးအပါအဝင်တအောင်းဒေသတစ်ခုလုံးကိုပြည်သူနဲ့ TNNA ပူးပေါင်းကာကွယ်စောင့်ရှောက်ရမည်ဟု PSNLF TNNA ဥက္ကဋ္ဌတန်းအိုက်ဖုံကပြောကြားလိုက်ပါတယ်မဲလာ26ရက်နေ့မှာပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSNLF TNLA ခေါင်းဆောင်များကနမ့်ဆန်မြို့နယ်ရှိဒေသခံများနဲ့လူထုတွေ့ဆုံပွဲတစ်ရက်ပြုလုပ်ခဲ့ပြီးထို့တွေ့ဆုံပွဲမှာ၎င်းကထပ်ပါအတိုင်းပြောလိုက်ခြင်းဖြစ်ပါတယ် PSNLF TNLA ဥက္ကဋ္ဌဗိုလ်ချုပ်ကြီးတားအိုက်ဖုံကအသက်သွေးချွေးစွန့်ကတိုက်ခိုက်သိမ်းပိုက်ရရှိခဲ့တဲ့နမ့်ဆန်မြို့အပြင်တအောင်းလူမျိုးများရဲ့ဒေသတစ်ခုလုံးကိုတအောင်းတပ်မတော်နဲ့ထိုဒေသတွင်နေထိုင်ကြတဲ့ပြည်သူလူထုများစုပေါင်းကအတူတကွကာကွယ်စောင့်ရှောက်ရမည်ဟုပြောကြားပါတယ်ထို့ပြင် PSNLF TNLA အထွေထွေအတွင်းရေးမှူးဗိုလ်ချုပ်တားဖုံကျော်နှင့် PSNLF TNLA စစ်ဦးစီးချုပ်ဗိုလ်ချုပ်တားဟိုလန်တို့ကလည်းနမ့်ဆန်မျိုးအပြင်မိမိတို့တအောင်းဒေသအတွင်းလက်ဖက်လုပ်ငန်းပုံမှုအဆင့်မြင့်တင်သွားရနှင့်ပညာရေးကျန်းမာရေးအုပ်ချုပ်ရေးကဏ္ဍများအကောင်းဆုံးဖြစ်အောင်စနစ်တကျစီမံသွားမည်ဖြစ်ကြောင်းမဟာလူမျိုးကြီးဝါဒအကျင့်တုံးကမိမိတို့လူမျိုးအပေါ်နှစ်ပေါင်း60ကျော်အနိုင်ချင်းဖိနှိပ်ခံခဲ့ရတဲ့အမြင့်ဆိုးကိုရိုက်ချိုးနှုတ်ပြစ်နိုင်ခဲ့ပြီဖြစ်ကြောင်းမိမိတို့စီစီလုံးလုံးနေထိုင်သွားကြရန်ပြောဆိုကြပါတယ်။ထုံလူလူတွေ့ဆုံပွဲကို PSLF TNLA ရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးတိုင်ပုံအထွေထွေတွင်ရမူဗိုလ်ချုပ်တားဖုံကျော်စစ်ဦးစီးချုပ်ဗိုလ်ချုပ်တားဟိုပလန်နဲ့နမ့်ဆန်မျိုးနဲ့အတွင်းရှိကျေးရွာအုပ်စု23စုမှပြည်သူ300ကျော်တက်ရောက်ခဲ့ကြကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဘာပုံမျိုးရက်ွက်124မှာရစရာမရှိပျက်စီးပြီဟုမြို့ကန်ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပါပေါ်မှာတိုက်ပွဲမဖြစ်ခင်လူထုတွေထွက်ခွာဖို့ KNU ဘက်ကသတိပေးပြောထားပေမယ့်မြို့ရင်းကမထွက်ဘဲကြံနေတဲ့အရဲသားတို့မှစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်သေဆုံးတာနဲ့ထိခိုက်ဒဏ်ရာရတာရှိနေတယ်လို့သတင်းရရှိပါတယ်။ကျမတို့အိမ်တွေလေရင်ဘုံကျဲတာထိလို့အကုန်လောင်ပြီးမိဘတွေအိမ်တွေလည်းပြာကျကုန်နဲ့မထွက်ဘဲပြိမိနေတဲ့အစ္စလမ်ဘာသာဝင်မိတ်ဆွေတို့ဆိုလေရင်ဘုံကျဲတာခံရပြီးခြေပြက်လက်ပြက်ဒဏ်ရာရကြတာလည်းရှိတယ်။အတိထဲမှာတားမီနှစ်ယောက်ပွဲချင်းပြီးသေးတယ်လို့မြို့ကန်တဦးကပြောပါတယ်။ပါပုံမျိုးမှာစစ်ကောင်စီမှဂျက်ဖိုက်တာလေးရင်နဲ့လက်နက်ကြီးများကိုလူနေအိမ်ရက်ွက်ထဲသို့ပစ်ချတာကြောင့်ပြည်သူပိုင်အိုးအိမ်များမိလောင်ပျက်စီးခဲ့တယ်လို့ပါပုံမျိုးကမိသားစုများထံကသိရှိရပါတယ်။အိမ်ဘုံကျဲခံလိုက်ရတဲ့ရက်ွက်နှစ်စုမိသားစုတဦးကလည်းအခုအိမ်တွေမိလောင်ပျက်စီးတဲ့စစ်တပ်ဘက်မှအပေါ်ကနေလေးရင်နဲ့ဘုံသီးတွေတအားကျဲချတဲ့မြေပြင်မှာလည်းလက်နက်ကြီးတွေပစ်တဲ့အိမ်တွေအပေါ်ပဲလေးရင်ဘုံကျဲတဲ့အိမ်တွေပဲလက်နက်ကြီးနဲ့ပစ်တယ်ဟုဆိုပါတယ်။စစ်ကောင်စီဘက်မှလေရင်အပါအဝင်မြေပြင်ကလက်နက်ကြီးဖြင့်ပစ်ခတ်တာကြောင့်လူနေအိမ်များပျက်စီးမှုပေါ် KNU ပူးပေါင်းတော်လှန်ရေးအဖွဲ့လက်ချက်ဖြစ်တယ်လို့ဖာပုံမျိုးရှိစစ်တပ်လော်ဘီများက၎င်းတို့နဲ့နှိစက်တဲ့မိတ်ဆွေအပေါင်းအသင်းများကိုပြောဆိုမှုရှိနေတယ်လို့သိရပါဗျ။ထိုင်းနိုင်ငံရောက်ဖာပုံမျိုးကန်တို့ကအခုအိမ်တွေမိလောင်ပျက်စီးတာတော်လှန်ရေးသမားလက်ချက်လို့ပြောနေကြတယ်။တေချာလေးလာကြည့်လိုက်မှလေရင်ဘုံကျဲခံလိုက်ရမယ်သိလိုက်တယ်ဟုဆိုပါဗျ။ရှိစက်တဲ့ဘုံသီးတွေကိုလေရင်မော်ကနေတပြိုင်နက်တည်းအလုံး90လောက်ကျဲချတဲ့ဂျက်ဖိုက်တာနဲ့တွန်ချတယ်လို့ပဲမင်းညားကလည်းဒီဘူနို့ရွာကိုလေရင်နဲ့ပုံကျဲတယ်အိမ်မှာပစ္စည်းပြန်ယူတဲ့အမျိုးသမီးတူပွဲချင်းပြီးတည်ဆုံနေလို့သူကပြောပါတယ်ဖာပုံမျိုးမှာစစ်ကောင်စီဘက်ကလေရင်နဲ့လက်နက်ကြီးပစ်ခတ်တာကြောင့်ရက်ွက်တချို့မှာကြေမွတ်ပျက်စီးကုန်တယ်လို့ဆိုပါတယ်ဖာပုံမျိုးကရက်ွက်တင့်နေလေးဆိုရင်ရစရာမရှိတော့ဘူးလို့မြို့ကန်တူကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်တင်ဆက်ကြောင်းကတော့စစ်ကောင်စီထောက်ပို့တက်အနီးအေအေထိုးစစ်ဆင်တိုက်ခိုက်ရာတပ်မိသားစုဝင်များထွက်ပြေးတဲ့တင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်အန်တက်တောင်ကားလန်အထက်စစ်ကောင်စီထောက်ပို့တက်အနီးရခိုင်တပ်တော်အေအေမှထိုးစစ်ဆင်တိုက်ခိုက်ရာတပ်မိသားစုဝင်များကားနဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ထဲကိုထွက်ပြေးတင်းရှောင်နေရကြောင်းသိရပါဗျ။မတ်လ29ရက်မနေ့ပိုင်းမှာအန်တက်နယ်ခမ်းမတွင်တပ်မတော်နှင့်အခမ်းအနားကျင်းပနေစဉ်နာပါခနှင့်ငါးပါလုံးကအကွာအဝေးရှိတဲ့ထောက်ပို့တက်အနီးကွင်းကြံမြောင်ဘုံကြီးကျောင်းနာကိုအေအေမထိုးစစ်ဆင်တိုက်ခိုက်သဖြင့်တိုက်ပွဲပြင်းထန်နေကြောင်းဒေသခံသတင်းရင်းမြစ်တဦးကပြောပါရယ်။အဲ့ဒီနောက်မိုင်းကွင်းတွေကိုအေအေကဘလို့ကျော်သွားလဲမသိဘူးထောက်ပို့တက်ထိရောက်သွားပြီးစစ်တပ်မိသားစုကနာပါခတဲ့ဝင်ပြီးကားတွေနဲ့အကုန်နာပါခတဲ့ဝင်ပြေးကုန်ပြီးဟိုနေ့ကပြောင်းသေးမှတိုက်ပွဲဆတဲ့ပြီးတော့လုံကနေနေအဲ့ဒီကနေထောက်ပို့ထိရောက်လာတဲ့လုံးနဲ့ထောက်ဖို့တက်နာဆိုရင်တဖာလုံးထက်မဝေးပါဘူးဟု၎င်းကပြောပါတယ်။ရခိုင်တက်တော်အေအေမှမလာ24ရက်မှာအမ်းမြို့အခြေဆိုင်နာပါခါမှ3မိုင်အကွာပြောင်းတိကျေးရွာမှာတိုက်ပွဲစတင်ဖော်ဆောင်ခဲ့၍မလာ25ရက်နေ့26ရက်နေ့မှာနာပါခါနဲ့တမိုင်အကွာရှိလုံးကျေးရွာကိုဆက်လက်ထိုးစစ်ဆင်ခဲ့ရမှာယနေ့တွင်နာပါခါနဲ့9ဖာလုံးကွာဝေးတဲ့ထောက်ဖို့တက်အနီးကိုထိုးစစ်အရှိန်မြင့်တင်လာသည်ကိုတွေ့ရကြောင်းဒေသခံများကဆိုပါတယ်။
ကျွန်တော်တို့ကစဉ်းစားချက်ရှိပါတယ်အဲ့ဒီအဖွဲ့တွေကဒါလူလူကိုတိုင်းရိုက်ရှောင်းနိုင်တယ်တရုတ်ရဲ့အတွေ့အကြုံကလည်းနှစ်ပေါင်းမနေဘူးလေဟုပြောကြပါတယ်ထိုင်ဘက်ကလူသားချင်းစာနာတဲ့အကူအညီတချို့ကရင်မြို့နယ်တုံးကိုရရှိတဲ့တရင်ကိုတင်ဆက်ပေးပါမယ်အာနာသိမ့်မှုတွေနဲ့မတည်ငြိမ်မှုတွေအကြမ်းဖက်တိုက်ခိုက်မှုတွေဒုက္ခတွေတွေ့လာနေတဲ့မြန်မာနိုင်ငံကိုထိုင်းနိုင်ငံကလူသားချ